Aparte del Evo, chingado. เนี่ยที่มาลุ้นๆเนี่ยจ่ายโอ้นี่เข้าเด้งอ่ะกาลิเลเจนด์เนาะแล้วบอกงานอะไรไม่ได้เลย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 งานอะไรไม
是压力很高，今天早上更没睡，这块椅子幸福会被顶下来了，干嘛？你的家里老祖宗哦，你大家拿顶下来，你谁老在干嘛的？你这东西没得了。要得卡下来，你帮我拿下来是不呀？我记得，比如多少里？一个月拿每月，过月都没交到的，我记得。就是讲这个房，你那是多少钱？那你们看起来了？怎么来了？ဒီကားရေဘယ်လောက်တော်လို့ရမှာမဟုတ်လို့လဲဘယ်လောက်ရပါ race 300 km 195 mph လို့တော်လို့ရတယ်သူကကျန်းတဲ့နဲ့လမ်းကျန်းကျန်းနေအဆင်ပြေပါမလားဖြစ်ရပါဘိန်းဆိုင်ကလည်း16ဆိုင်မြစ်ကလည်း10မှာအချိန်မီတော့မိုးရည်တည်ဆိုလည်းအဆင်ပြေရယ်တကယ်ကြီးကမိုးရည်ခီးသွားရကြိုက်တယ်မလားအင်းဤကြောင့်ငါတည်ရလေအကြောင်းကိုကိုကိုတဲ့ဘယ်ဘင်းနဲ့ကမန္တလေးသွားမှာလေ195 mph နဲ့အဆင်မပြေဘူးဟုတ်ရယ်တကယ်ကြီးတည်လားတော်တရား25မိုင်ပါလေအတွေ့လို့ရပြော့ငင်းကခီးသွားရင်မုံစားရကြိုက်တယ်မလားနေငါနဲ့ရင်တော့ခီးသွားတော့မုံစားနေကြလေငါတို့ကြီးနေကြတယ်နေကြငါတိရဲ့တငယ်ချင်းဟောတိနေရနေခဏလေးအကအရင်ဆက်ရတော့ပါအဲ့ဆိုအမားခံနေပါလေကြာဘယ်လိုမျိုးဖြစ်ဘူးပြလိုက်ဆိုရှင်းနေ3ခွဲကီလိုမီတာဒီလုံးဝပြီးတော့အမားငယ်ရှိရတငယ်ချင်းဖရီးကစိတ်ချလို့လားစိတ်ချပါဘောဒီတန်ရကားရလုံးဝအမားခံချက်ပြီးထားတာလေဒီလားမိမွေးလာတဲ့ကလေးတွေဒီပါစီးလို့ရတယ်နေကကလေးချက်တတ်တယ်မလားငါတိရဲ့လေးနေအကြောင်းတငယ်ချင်းนี่น่ะลงอ่ะสิมีมาติล่ะพอแล้วเนาะเอ๊ะเอ้าสุงวยนี่มาฉิงจ้ะงวยฉิงๆจ้ะเหรอ40ไงน้องดาวพี่แม่ชะไปว่ะตะนิดก็นี่งานนี่อี้จ้ะบ้านแน่ไปอยู่อ่ะติล่ะจริงอศีพี่อ่ะเนาะตลอดอศีพี่อ่ะเนาะเอ๊ะอศีพี่เอ๊ะเอ้าสุน้องนี่จ้ะลาแกลาแกลาแกตะไงซ้ํามึงเนาะลาแกลาแกแต่ตัวละเฮ้ยก็ยังไม่ได้เนาะยังก่อนเนี่ยตัวเนี่ยป่ะအမေကွာတော့မိန်ကလေးတော့မမြင်တာမဟုတ်ဘူးမိန်ကလေးတော့မမြင်တော့နေမှာခေါ်ရခြင်းနေလို့ဘာလို့ပြောနေတာကောင်လိုက်ချောက်ခံမင်းနေတာကိုထောက်ခံနေမှာမဟုတ်လေကတကယ်ကောင်းနေဟာကြီးကိုသူဝေးလိုက်တာကြာတာမရှိလို့များအတိတ်တက်ဟာမေဘီကိုတကယ်တော့မိန်ကလေးလို့မြင်လို့မမြင်တာအေးနေရတော့မိန်ကလေးလို့မမြင်မဲ့ဟိုကနေသူ့ယောက်ျားလို့မြင်နေရလေရှိလို့များကောင်သူလိုက်တဲ့ခွန်မင်းညာလေအာမေဘီတိတ်ရောက်နေလာယောက်ျားတိတ်ခေါ်အရဆိုရနေပြီနေပြပြီOne month later. ねえ、ぐらとねべ追わらべもら。ちゃうじゃりにゃ。ပြောလိုက်တော့မိန်းကလေးလို့မထင်ပါဘူး။ဘုခိကလေလောင်သားရေလောင်သားရေနဲ့စိတ်ညစ်နေရမှခင်မဟုတ်တော့ဘူးနော်။လောင်သားရေလောင်သားရေနဲ့စိတ်ညစ်เสียမှလို့တယ်။ EV ကောက်ရွေးပြီးတော့ EV showroom ကောက်မှလို့ငါရွေးချယ်လိုက်။